Alanda dia cekin durasemia. Tahu saya bahawa ia semia nanda sejauhlah masih jatuh nanda tak dawari. Biar kata ingin jazebo, siapa kata ingin jazebo, nolong sewan. Ichan jazebo, beda dadu polo jaya, beda busabek liri. Oido sobere naga lebih do dekausi denjire soraja. Ira ka alodong kausi beda bujaya me. Kosei napia, Iyangwa, Chanda Javase,
မေတ္တာပုပ္ပါဒုက္ခဒေနာဒုက္ခံတုဝါတိတာပဇာလောကေတတ္တဝါအလီလီကိုမိပေါ်လာလောကတကဘာတွင်၌မေတ္တာမေစုသကောမေတ္တာတိဟုသောမေစုသကနာပန်းပင်ကြည်သည်သဗ္ဗဒနိလိညာညာခသိသောကာလတိုင်းမှာသူဘုံလောခရခိုင်ကျိန်လိန်စွာပွင့်သည်ဟောတုမောချမသွေဖြစ်ပါစေတည်းမေတ္တာပုပ္ပါဒုက္ခဒေနာမေတ္တာတိဟုသောမေစုသကနာပန်းဤယနဖြင့်ဝါသီတထောအမောအကုံသောပဇာလူယောနပတတဝါတို့သည်သဗ္ဗဒနိနိညညခသိသောကာလတိုင်းမှာဒုက္ခတုကိုစိတ်နှပြလုံးအိဆာဖြင့်ပြီးကကျွယ်ဝချမ်းသာတော်မူကြပါစေကောင်းသတည်း1363ခု1363ခုနေုံလဆန်း17ရက်ညချမ်းကာလ9နာရီ45မိနစ်အချိန်ကစတင်လို့ရန်ကုန်တိုင်းဗဟန်းမြို့နယ်ဂျာတော်ရလမ်းမှာတည်ရှိတဲ့တိပိဋကဓမ္မရဂိတအဖွဲ့ကဆင်ရင်ကျင့်ပသောဝေကံဆရာတော်ကြီးများပူဇော်ခြင်းပိဋကတဘုံနှစ်ဘုံသုံးဘုံဆောင်ဆရာတော်များအားပူဇော်ခြင်းဆိုတဲ့သာသနာပူဇာတိပိဋကပူဇာဓမ္မသွေကိုယခုခါမေတ္တာအာသီသမေတ္တာပထနာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲအခါရောက်ရှိလာကြသောတရားချစ်ခင်သူတော်စင်ပေါင်းတို့နှင့်တကွ30ဘုံအရ10မျက်နှာအနန္တစัจ java လာ၌ရှိကြကုန်သောအနန္တသတ္တဝါတွေဘေးရခတ်သိကင်းခြင်းကြပါစေဆေရခတ်သိကင်းခြင်းကြပါစေနှလုံးစိတ်ဝါအေးချမ်းကြပါစေကိုယ်စိတ်နှပါချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့မေတ္တာဓာတ်တွေဖြန့်ဝေပြီးဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီသာသနာတော်အပူဇော်တဲ့ပူဇော်ပွဲဆင်နွှဲတဲ့တိပိဋကဓမ္မရဂိတအဖွဲ့နဲ့တကွသောတရားချစ်ခင်သူတော်စင်အလုံးတို့သာသနာတော်အပူဇော်ခြင်းနဲ့ပတ်သက်တဲ့အကြောင်းအရာကိုဘုန်းကြီးတို့ဒါနည်းနည်းပြောပြမယ်ပေါ့လေဓမ္မံပူဇေတာမိတိဓမ္မဒရေပုဂ္ဂလေသတုဟိပစ္စယေဟိဥပဒဟန္တာပူဇင်တာတက္ကရွန်တာဓမ္မေသစိရထိတိကံကရွန်တာဓမ္မေဒါနံတဒန္တိနာမသံပတာရဏိယသုအဋ္ဌကတဓမ္မံပူဇေတာမိတိဓမ္မကိုပူဇော်မယ်ဆိုတဲ့ရည်ရွယ်ချက်ဖြင့်ဓမ္မတရေပုဂ္ဂလိဓမ္မတရပုဂ္ဂိုလ်တို့ကိုသတုဟိပစ္စယေဟိပစ္စည်းလေးမျိုးတို့ဖြင့်ပူဇေတပူဇော်ကြသည်ရှိသောကရောကရွန်တာလေးမြတ်ပြုကြသည်ရှိသောသက္ကရွန်တာကောင်းမွန်စွာပြုကြသည်ရှိသောဓမ္မေဒါနံတဒန္တိနာမဓမ္မယရဏအားလည်းပေးလူပူဇော်သည်မိကြလေကောင်း၏ဓမ္မေသစိရထိတိကံကရွန်တာဓမ္မဆိုရသာသနာတော်ကိုကြာမြင့်စွာတည်အောင်စောင့်ရှောက်သည်လေးမြည်ကြလေကုန်၏သစ်ပင်ရင်မိဘနှစ်ပါးထိုင်စေပြီးတော့သားတွေသမီးတွေကအမေတို့ဘေတို့ဒီသစ်ပင်အောက်ထိုင်ပါဆိုသားသမီးများကနေများဖများကိုရေချိုးပေးလို့ရှိအမေဖေကိုရေချိုးပေးခြင်းဆိုတဲ့မိဘအားပူဇော်ခြင်းကိစ္စတော့အမေဖေနှစ်ပါးတို့ထိုင်နေတဲ့ထိုသစ်ပင်ကြီးကိုအသက်မသေးအောင်အသက်ရှိအောင်သစ်ပင်ရေလောင်းခြင်းဆိုတဲ့ကိစ္စနှစ်ကိစ္စပြီးအဲ့ဒါကိုဘုန်းကြီးတို့ပိဋကသင်ကြတဲ့အခါကျတော့ဒါဘာခေါ်လဲဆိုရင်အမ္ဘသေစနာဂရုတိနာနာနီဆိုပြီးတော့ဆရာကိုလည်းရေချိုးခြင်းကိစ္စတရက်ပင်လည်းရေလောင်းခြင်းကိစ္စနှစ်ကိစ္စ
ပြီးအောင်တဲ့ဆရာသမားကိုတည်းပင်အောက်ထိုင်ခိုင်းပြီးတော့ရေချိုးပေးတယ်ဆိုတဲ့တပည့်ရဲ့ကောင်းမှုပြုတာမျိုးဘာသာစကားပြောရင်တော့ဒါတစ်ချက်ခုတ်နှစ်ချက်ပြတ်ဆိုတဲ့ကိစ္စမျိုးပဲအဲ့တော့မြတ်စွာဘုရားကိုယ်တော်မြတ်ကလည်းသူ့သာသနာမှာတိကဓမ္မပူဇာပြုခြင်းနဲ့နှစ်ကသာသနာကြာတီအောင်စောင့်ရှောက်ခြင်းနဲ့အဲ့ဒီနကိစ္စကိုတစ်ချက်တည်းပြီးအောင်ဆောင်ရွက်ခြင်းနဲ့ဆိုရင်တဲ့ဓမ္မဒရပုဂ္ဂိုလ်အားပူဇော်လို့ဒီလိုပြောတာဒီနေ့တိပိဋကဒရအရှင်မြတ်များနဲ့တကွဘွဲစိတ်ရဆရာတော်ကြီးများကိုပူဇော်ကြတဲ့ဒီဓမ္မရဂိတဘွဲရဲ့ပူဇော်မှုဟာခုနပြောတဲ့ရပ်ပင်အောက်မှာဆရာကိုထိုင်စေ၍မိဘကိုထိုင်စေ၍ရေချိုးပေးတဲ့အဘသေသနာဒရုသီနာနာနီးမျိုးပဲတစ်ချက်ကောက်ရဲ့နှစ်ချက်ပြတ်ဆိုတာလို့သိမေရေလောင်းခြင်းနဲ့အမေမေချိုးခြင်းကိစ္စပြီးသလိုဓမ္မပူဇာသို့မဟုတ်သာသနာပူဇာဒီကိစ္စလည်းပြီးတယ်သာသနာကြာတီအောင်စောင့်ရှောက်ရလဲရောက်တယ်လို့နကိစ္စပြီးတဲ့ကောင်းမှုမျိုးဖြစ်တယ်ဆိုတာကိုအဓဂတာအများမင်းကြခြင်းအရာအလုံးသာရှိဥစွာမှတ်သားမြတ်ဗုဒ္ဓနိဗ္ဗာန်ဆံပြီးတဲ့နောက်918နှစ်အကြာမှာဗိန္ဓုသာရမင်းကြီးရဲ့သားအသောကဟာမင်းအဖြစ်ရောက်တယ်ဗိန္ဓုသာရအဲ့ဒီဗိန္ဓုသာရရဲ့ဖသမီးတော်ကစန္ဒဂုတ်တဗမာလိုပြပြဖတ်ရဲ့စန္ဒဂုတ်တဟိုမှာတော့စလုံးပေါင်းတွေကအမျိုးမျိုးပဲဟိန္ဒိသက္ကတမှာစန္ဒဂုပ္ပတာစန္ဒရဂုပ္ပတာဒီလိုတွေလည်းစလုံးပေါင်းတာရှိတယ်အဲ့ဒီစန္ဒရဂုပ္ပတာလို့ခေါ်တဲ့ဒီဂုပ္ပတမင်းကြီးဟာစစ်တိုက်အလွန်ကောင်းအသောကရဲ့အဖိုးပေါ့စစ်တိုက်အလွန်ကောင်းတော့တိုက်ပြလိုက်တာဘယ်လောက်ထိလဲဆိုအနောက်ဘက်ကိုကိုလီသူယေးနီးယားတွေအာမေးနီးယားနေနဲ့ရန်ဖြစ်နေတဲ့မက်ဆီဒိုးနီးယားအဲ့ဒီထိရောက်တယ်သူတိုက်ပြီးတော့စီယုံတာမြောက်ဘက်ဆိုလို့ရှိရင်ရှေ့တုန်းကခေါ်တဲ့ခိုတန်ပြည်ဒီကနေ့တော့ဗာလဲဆိုတာဂျီကစ္စတန်ပေါ့ရုရှားပြည်တောင်ဘက်ခြမ်းတွေကအဲ့ဒီအထိသူတိုက်ခိုက်တာအဲ့လောက်ဒီအနောက်ဘက်သူ့နိုင်ငံကြီးကိုချဲ့ပြီးတော့မြောက်ဘက်ဟီမွန်တာကြော်ချပြီးတော့ဟိုတရုတ်တိဘက်နယ်တဲ့ရောက်တဲ့အထိတိုက်ခိုက်ပြီးတော့နိုင်ငံတော်ကိုသူတိဆောက်ပါတာစန္ဒဂုတ်တာ All India ပေါ့ဇဘူရီပါတစ်ခွင်လုံးမှာတမင်းနဲ့လို့စန္ဒဂုတ်တာကွယ်လွန်တော့ဘာဖြစ်လဲလို့ဆိုတော့သူ့အင်ပါယာကြီးပျက်စီးသွားတယ် Great က Alexander တို့ဝင်တိုက်တာအိန္ဒိယပြည်ကြီးပါတော့ပြောင်းဒီနေ့ရှိနေတဲ့ပัญจပြည်နယ်ဟာ Great ကရှင်မယင်တွေလာပြီးတော့နန်းဆက်အခြေချသွားတဲ့နေရာပัญจလို့ခေါ်တဲ့နယ်ကဗမာတွေခေါ်တဲ့ဟိုခေါင်းပေါင်းမှာအထုပ်ကြီးတွေထုတ်ထားတဲ့ကလားကြီးတွေပัญชပီလို့ခေါ်တဲ့လူကြီးတွေကိုကြည့်အိန္ဒိယပြည်ကကလားယုံနဲ့မတူရောမာက Greeks ကလူတွေရဲ့မျက်နှာတွေ Greek အဆက်အနွယ်တွေ Alexander Great အဲ့ဒီတိုက်ခိုက်စန္ဒဂုပ္တနိုင်ငံတော်ကြီးဟာသူသေးတော့ဘာဖြစ်လဲ Great မင်းတွေဝင်တိုက်ခိုက်တော့ကန္တာရတိုင်းဆိုတဲ့ပါကစ္စတန်အာဖဂန်နစ္စတန်လည်းပါသွားယောနကတိုင်းလို့ဆိုတဲ့တူရကီတို့ရုရှားပြည်တောင်မဲ့ချမ်းတို့ဒါအကုန်ပြန်ပါသွားတယ်အိန္ဒိယပြည်ထဲဝင်လာပြီးတော့ပัญจတနယ်လုံးပါသွားအဲ့ဒါဘယ်သူလက်ထက်လဲလို့ဆိုတော့ခုနကပြောတယ်ဗိန္ဓုသာရလက်ထက်ဗိန္ဓုသာရနတ်ရွာစံတော့ဗိန္ဓုသာရရဲ့သားတော်တွေ100နဲ့တယောက်ရှိတဲ့အထက်ကအသောကကဓိမွေနမ်းမွေနဲ့အာနာရလာအဲ့ဒီတော့အသောကဘာလို့မြန်လဲငါအဖိုးလက်ထက်ကချက်ထင်ခဲ့တဲ့ဒီအင်ပါယာကြီးကိုငါပြန်တိုက်မယ်ဆိုအသောကတိုက်ပြန်အဘိဓိမသွန်းမဲနဲ့စစ်ကြည့်တိုက်နေတာ4နှစ်ကြာအလုံးပြန်ရနောက်ပဲဂရိတို့ရောမတို့ဟလာအီဂျစ်ပြည်အဆနာ
မြေတဲ့ပင်လယ်ကမ်းခြေမှာအလက်ဇန္ဒရီးယားဆိုတဲ့မြို့ရှိတယ်အဲ့ဒီထိအာသောကစစ်တပ်ကြီးရောက်သွားတယ်တူရကီအာဖဂန်နစ္စတန်ပါကစ္စတန်အကုန်လုံးသူလည်းအောက်ပြန်ရောက်အစိတ်စိတ်အမှားမှာဖြစ်နေတဲ့ဇဘူရီပါကိုတခုတည်းသောနိုင်ငံတော်အဖြစ်နဲ့ပြန်လီပြီးတော့စီယုံနိုင်တာဟာအာသောက၄နှစ်လုံးစစ်ခင်းရတယ်မရမနာသူ့သမိုင်းကိုဖတ်ကြည့်ရင်အပြင်းထန်ဆုံးသွေးချောင်းစီးတိုက်ပွဲကြီးဟာကာလင်ကတိုက်ပွဲကာလင်ကဆိုတာဒီကနေ့အိန္ဒိယပြည်ရဲ့အရှေ့ဘက်ကမ်းခြေဘင်္ဂလားပင်လယ်အော်ကိုမြောင်းပြီးတော့တည်ရှိတဲ့ဩရိတပြည်နယ်ဟာရှေ့တုန်းကကာလင်ကတိုက်အဲ့ဒီတိုက်ပွဲတွေတုန်းကမြစ်တွေချောင်းတွေထဲမှာသွေးချင်းချင်းနီးနေတာ2လ3လ4 5လကြာတယ်လူတွေအလောင်းတွေအကုန်မျှော့ချတာပင်လယ်ထဲကိုအဲ့ဒီတိုက်ပွဲကြီးပြီးသွားတော့အာလင်ကအာသောကမင်းကြီးဟာသူ့ဟာထိတ်လန့်ပြီးတာဝေကပြင်းစွာဖြစ်ငါဘာကြောင့်ဒီလောက်တောင်စီကြီးတိုက်တယ်လေငါအဖိုးတိဆောက်တဲ့နိုင်ငံတော်ကြီးပြည့်စည်သွားတာကိုပြန်လီ၍ reorganize ပေါ့ reconciliation ပေါ့ပြန်လီပြီးတော့စုစည်းတာပြန်စည်းရုံးတာ to be united kingdom တစ်ခုတည်းဖြစ်အောင်ဘယင်နိုင်ငံတစ်ခုတည်းဖြစ်အောင်ဘယင်တွေအများကြီးအုပ်ချုပ်ကြတာကနေဘယင်တယောက်တည်းအဲ့ဒါကို Igrik ခေါ်အဲ့ဒီတိုက်ပွဲကြီးပြီးတော့ကာလင်ကတိုက်ပွဲကြီးပြီးတော့သွေးချောင်းစီးတဲ့လူတွေတန်းချီသေးတာကြီးပြီးတော့သိထိတ်လန့်သွားတယ်တော်ပြီနောက်ငါစစ်မတိုက်တော့ဆိုပြီးတော့သူ့နာမည်ကိုပြောင်းတာကမ္ဘာလောကကြီးတတ္တဝါတွေကိုငါမုန်းသောမျက်လုံးနဲ့တော့မကြည့်တော့ဘူးဒေါသမျက်လုံးနဲ့တော့ငါမကြည့်တော့ချစ်သောမျက်လုံးနဲ့ပဲငါကြည့်မယ်ချစ်သောမျက်လုံးကိုပိယစက္ခုခေါ်ဣတောပတ္ထာယဒီကနေ့မှစ၍သဗ္ဗလောကံတတ္တဝါလောကကြီးတစ်ခုလုံးကိုအဟံငါသည်ပိယစက္ခုဟိချစ်ခင်သောမျက်လုံးအစုံတို့ဖြင့်ပသိတာမိကြည့်ပြီတော့ကမ္ဘာလောကကိုဒီကနေ့ကစငါသည်ခြေသောမျက်လုံးနဲ့ကြည့်တော့မယ်အဲ့ဒါကြောင့်သူ့နာမည်ကိုရှိကတလုံးတိုးလိုက်တဲ့ပိယဓာတ်သည်တဲ့ခြေသောမျက်လုံးအစုံတို့ဖြင့်ကမ္ဘာလောကကြီးကိုငါသည်ကြည့်ရှုလိရှိတယ်ပိယဓာတ်သည်အသောကကြောက်စာရီရဲ့တချို့နေရာတွေကြတော့ပိယဓာတ်တိကိုရှင်းနာကစလုံးတစ်လုံးပါတယ်ဒေဝနံပိယဓာတ်တိဒီလိုပါတယ်အဲ့တော့ဒေဝပုဂ္ဂိုလ်ဘယ်လိုဘာသာပြန်မလဲငါတို့ကနေပြီးတော့သူ့ကိုအစင်သဖြင့်ရှင်းမြတ်နိုးသောမျက်လုံးနဲ့ကြည်နေလို့သူသည်ပိယဓာတ်တိလားနတ်တွေကခြေသောမျက်လုံးနဲ့ကြည်တာအသောကဘယင်ဖြစ်တော့ကောင်းငင်တယူဇနာအာနဆက်သက်ရောက်တယ်ကောင်းငင်ရှိတဲ့နတ်တွေကဟိမန္တာအနောတအိမ်ကရေကိုမင်းကြီးတောက်ဖို့မျက်နှာသိဖို့လာဆက်နာဂလတ္တဆိုတဲ့ຫນွေရှူတပူကိုမင်းကြီးသွားတိုက်ဖို့မျက်နှာသိချိန်လာဆက်ရတယ်နတ်တွေချစ်လို့မြေအောက်မှာတယူဇနာအာနဆက်သက်တယ်ကြောင်းနီယူမလားကြောက်စိမ့်ယူမလားအသောကရှင်ဘုရင်ကအာနဲ့မှစသရှာပွေပြီးတော့တူးเสียမလို့ဘူးမြေအောက်နေတဲ့ငကားတွေဘလူးတွေကိုခေါ်ပြောလိုက်သူလိုချင်တဲ့ကြောက်စိမ့်ရောကြောင်းနီရောအကုန်လုံးရတယ်နတ်တွေကချစ်လွန်းလို့စောင့်ရှောက်တာအဲ့ဒါကြောင့်ဒေဝနံပိယဓာတ်တိဒီလိုခေါ်လုံမဏီမှာရှိတဲ့ကြောက်တဲ့ကြီးမှရေးထားတဲ့စာမှာဒီစလုံးပါတယ်ဒေဝနံပိယဓာရရှိနာရာဇာဆိုပြီးတော့ဒီလိုလေးပါတယ်နတ်တွေကအစဉ်သဖြင့်ချစ်လိရှိသောချစ်သဖြင့်ကြည့်ရှုစောင့်ရှောက်လိရှိသောမင်းကြီးဒီလိုပါတယ်သို့သောကာလင်ကတိုက်ပွဲအပြီးသူရေးခဲ့တဲ့အဲ့ဒီကာလင်ကတန်းရဲ့မြို့တော်ဒီကနေ့ခေါ်တာတော့ဘူပနေရှဝအဲ့ဒီမြို့တော်ရဲ့တောင်ဘက်နားကဒေါ်လာဂီရီဆိုတဲ့ကြောက်တောင်ကပန်းမှာမင်းကြီးကြောက်စားတယ်စစ်ပွဲကြီးပြီးမှရေးပြခဲ့အဲ့ဒီစာထဲမှာတော့သူပြောတာကဒီစစ်ပွဲကြီးပြီးတဲ့ကနောက်ထပ်စစ်မတိုက်ချင်လို့
Gabajigo, Babies, Yanchan Sijinlo, Chito Melone, Giro me, Daja Luna Mego, Bia Daddy Kobare, Edisamara. Daja Lutere, Sirido Girego, Tanti Siri, Lutname Bede, Yanchando Siri, Yanchande, Taimane, Tere Sirimolo, Tanti, Clariga Shanti, de Lopata. The Joe, the baby, and Shantiga, India Masagale, Mume, Honeja in Sagandamio, Dineja in Sagandamio, Orida Bineja, Yeda, the Sanguga, Ekara Salon, Ponsanguga, Madu, Kaja Hindu, Dewa Nagari, Nolo Madu, Salona Madu, Pure Athan Madu, Baba Dalen, Dura, Orisha Babalu, Yora. Era Shanti's Gani Babileso, Sanchi Piedave, Dilo Binazili, Jana Boyu, Era Lila, Dizia, Adogaya, Wa Piece Leha. Yenetana do Chonsi, Winija Sibwajiri, a beamer, who can you jet beyond water, leave your piara. Dele Bayago Barele, in Chinese City, Tanti City, dog. Una mega barele, Pia Daddy, Gabaji, Chito Melone, Chibare, Abaga Bawa Piana, Sibuana, a Lolo Duadu, say Piao. Era Badalibo Shimuroma. Tina Sabido needed Mendea, Nameda Adoka, Sobima Doga, and Nomiade Chimay. I don't look at him the other days. But if they look for it, the Kayama, the Kayan Lao Shire name, my Shimmy, the Yodia Ojo de David, a gong long Shimmy, the Pukbido, the men looked at Shimmy Ha, a loud Sui Yamel. Bida you go about the Yanet, the Yaw Shire. The Yat the Yaw Shire, and you go to Magusa, a gong long, don't them like Bidoma. Shimmy Lavara, Suro, Malo say to him, I saw you, Malay. Now the car do you have Kamido, Bindu Taraha, Buddha Baba, Hoke, Jay? Do let me pay and we go cannot. Jimada will say you are. None of them are Jimoni choked down, need and Sonka. Jesura Lega, Niganta. Nada Buddha Siaji tea town Vara. Tayosin a cold shut. Bawa Lumia de Eddie Yusa. This ne Jilu da man may the low sensai. This are lonely for my sensai, that money. And it's along with this say like me so that Kajano, a Sonya. Kay China le Kangwa, Buddha le Kangwa, Meche and Gaita le Kangwa. Kana go ba a woman of Pono. Long on let I was a piat. Godoloni Piedwa. Era Jiboni Mamma Alo Godolo. Eri Boni Bawago. When I may solution, Konga Savengo. Taze Mok Techangwe, Eri Moklin, Nyabi, a Konoa. Era Patama danza Yaham Pura. Anyanza Loche, no, they know that Jay era Pony and Yanza. So the Gongo, the Simone, Bida, Savini, go no Bida, now that Yamaba also Bida, Era, Linda, Chito Ware. Ah, the Gono, Velopian, and Melelo, Jail, the Lopian. I put it at it, Sudi down and Lubao. Hello, Lobby, now, but the fellow to go low, Beniaga, Palm, whip out, Majine, or you live you out with the daytime. Ye saying, or those on Jimmy, Druga Abate, Yerema Boba. Eddie Bogo Yiriga, Kavago, Ayungavago, Aumimi, Zobiro, Druga Zina, Mi Kanya, Zina and Era Gina James, Toyara. Dignity. Eri Jimboni, India, Kesaro, Shiri. Era Abaga Gugera, Nega, Nano Manira, Chowtown Sunjuya, a lot Momia de Dana Lesora.
Ya Pranipa Sambilo Nitnaya Jojo Live Sidiri. India Ma Yahanda Tong Masidibu. Being Chopaya de Yahanda, Britamida Yan Libaya de Yahanda. Kadine Chi Sidi Chima Adoga de Lupit. Era Duma Gigi Piare Toka. The Yansi, the young mango, now Machaya, so be the thick soy. They pen band. Era the Yansi, the young mango, Najene, Yahansi, Yahan mango, Fujene, Dana, I say among Pugene, that we make when me out. Era young, do say them, soy, Zome, Adoga, May, a cheese on Doga, Era, Adana, I say. Dadana Snego, Matuya, Doka, Haduma, Suzo. Era young the good on the Nanake. Dele Nasabi, Mew. Do ye Shinando about that, laid out the ring. Mew Lama Gidigo, Lambida, Gipi, Miobido, Dui, Dobido, Gimolo, Nidoma. Erima. Shinando, a chain, Lala Bido, Saja Woo, so Bido. Kunega Biogere, Jane Pony, Chowdown, Sarega Jirado, Niganda, Degadon, Yahan Chowdown, Yere, Witanda, Wadi, Yujijado, Niganda, provide Chowdown. Dancy, look, the level Shinando, Sammy, Bayini, Water Osamlo, Lajada. Truga Vita, the Bane Saja, Janiga. Irama Yido, so Bido, Jubi, Chabira, Yijago, Yikayali, Nete, Bido, Yikayali, Le Pala, Tuya, Hulu di Lucade, Ye, Podomo, Puri Pari, Abate. Era ya, they are the big Lego, silent Nete, the Pema. Now the Pema, Ragunega, Yikayali, go singly Nete. Era Julie in a che, Bido, Sainali, the Bully in a time, Bido, Lilula, Tenababe. Jaboni shout on Shinando. When they came, Hala, Dancy, Bido, Sonsabo, Lajada, Jojo, there, look, let, Hala, Hoyo, Paya, Kuyo, Gaya, Dulu, Dwellang, Lajada, Ojuri, the Bully, Jora. Shinando, Laja. The Biolo see the Ludiga leve, Avoga, the Bilo see you ne Sipweji, a bee sora. Ludia Agolo settle Mapsivu boy. DJ Echan and Itago, Mayali. Araja Ludia, Dwala, Luchamuriga, Yuyu de Tilupship. Any Lu Oji G Bido, Pony Chowdown, Jingo Roji Chowdown, G Bido, Adoga, Shinando, Bedimboga, Ne Bido, do. No Gani be Turu down, me, the Timare. Do me Lailu, Sarema, Madame Balara, Pima. Mami 11 now Bianjo Bialu, Jitara, Pima. Any Didi Chowdown, Lu Oji G Bido. To twin nirare Ayam Sano Wekeda Sedo Banda Mika the Dito Ayam Sano Ilu Ojiri Tabo Bi Ayam Sano Alone Zono Hedi Luriha Wekeda Sedo Pianluendo Seitare Shine Jare Lure de Seide Velo Pilasoro Wekeda Sedo Piube Piuje Biro Pianluendo Nini Jare Banda Mika the Dito Joale Yoni de Dothamilo Bedon Lo Chauchalo Nini Jare Ludeji, Bida Beni say there, Diludi Yoyu there. Close, lele, Tete Lala, Bubu Bamba. Dorega, the Menegon, Mulegon, Ludi, Wine Tather,
ဗန္တမိကတတိသောလူတွေရဲ့အနေထားလေအဲ့ဒါဘယင်ကြီးကြည့်ပြီးတော့လူတွေပေါ်မှာသူဒီလိုခံစားအဲ့ဒါကြည့်ပြီးတော့ဒီလိုလှုပ်လှုပ်လဲလဲရုပ်ရုပ်ရဲရဲနဲ့အိန္ဒြေမယတောသမင်မျိုးလေကောင်မှာတုံလို့ခြောက်ချားသလိုဘုရားတော်ယေရှုချင်းအနည်းစကားဆိုကြီးပြောသလိုပြောချင်းကြီးကံတောင်းမှောက်ဆိုတာလို့ပေါ့လေဆိုတော့ကတော့ဒီလိုပြောတယ်ကြီးကံတောင်းမှောက်တယ်တောင်းနဲ့မှောက်ထားတဲ့ကြီးကံဘယ်လိုဖြစ်နေသလဲမနေ့ပြင်ကြမှာတကောင်လောက်ဖမ်းပြီးတော့မှောက်ပြီးထိုင်ကြည့်လိုက်ရုပ်ရုပ်ရဲရဲလှုပ်လှုပ်လဲလဲနဲ့အထဲမှာခုံပေါက်ပြီးလို့ထွက်ပေါက်ရှာပြီးတော့မလုပ်နေလေပြေးလွှားတုံလို့လူတွေဟာအဲ့လိုပဲဘယင်ကြီးမြင်နေဒါမဲ့သူကအဲ့လူတွေကိုကြည့်နေတာကပိယစက္ခုချစ်သောမျက်လုံးနဲ့သူကြည့်တယ်မုန်းတီးသောမျက်လုံးနဲ့သူမကြည့်တော့အဲ့လိုစိတ်ထဲမှာခံစားလို့နေနေတဲ့အချိန်လေးမှာမှမြို့တောင်မဲတကားကဝင်လာတယ်ရှင်သာမဏေတစ်ပါးအဲ့ဒီရှင်သာမဏေငယ်ကလေးတစ်ပါးဝင်လာတာချိလိုက်တော့ဘယင်ကြီးစိတ်ထဲမှာခုနကမြင်တဲ့အာယုန်နဲ့ဆက်ကျင်ပဲဖြစ်သွားတယ်အဲ့ဒီကိုရင်ကလေးကိုတော့ဘုရင်ကြီးကဘာပြောလဲဆိုတော့အယံဒဟရောသူကဒဟရောနဲ့သုံးတယ်တာမဏေရောလို့မပြောဘူးဒဟရောဆိုတဲ့ပါဠိစကားကလူငယ်ကလေးပေါ့ဒီကိဟာဒီလူငယ်လေးဟာကိုရင်လေးကိုရင်ရဲ့ဒီ value ပေါ့လေတန်ဖိုးကိုသူကမသိသေးဘူးအယံဒါရောဒီကလေးလေးဒီလောက်ပဲပြောယဟန္တာမှလည်းမသိဘူးပိဋကသောမူဆောင်မှလည်းမသိဘူးဘယ်လိုဆရာမျိုးထံမှာလေ့ကျင့်သင်ကြားထားတယ်ဆိုတာလည်းမသိဘူးမင်္ဂလာသုတ်လောက်ပဲဖတ်ကြည့်ပေါ့စလုံးတစ်လုံးရှိတယ်ဝိနယောစသုသိခိတော well trained in discipline စီရိကန်းနေတဲ့စနစ်တကျသင်ကြားလေ့ကျင့်ထားတဲ့ပုဂ္ဂိုလ်ဟာတန်တိန်တရိယောငြိမ်းချမ်းသောအိန္ဒြေရှိတယ်အဝိခိတံစိတ်တော်ဘယုပယမပြန်ကျဲပဲနဲ့တည်ငြိမ်တဲ့စိတ်ဓာတ်ရှိတယ်ယတိန်တရိယောစောင့်ရှောက်အပ်တဲ့အိန္ဒြေရှိတယ်မြင်နိုင်တဲ့ကိုဘုရင်ကြီးရင်ထဲမှာအဲ့ဒီစလုံးတွေပေါ်လာတန်တိန်တရိယောငြိမ်းချမ်းသောအိန္ဒြေရှိတယ်ဟာဒီကလေးကြည့်ရတာငြိမ်းချမ်းလိုက်တာမျက်စိကြည့်ပုံကလည်းငြိမ်းချမ်းလှမ်းပုံကြွပုံလေးကလည်းတဲငြိမ်းချမ်းတာပဲသာတိန်တရိယောသင်္ကန်းလေးကင်ပုံလှုပ်ပုံသပိတ်ဖွင့်တာပိဋ္ဌာလေးတွေကအလွန်ကြီးညိုဖို့ကောင်းတာတန်တမာနသောငြိမ်းချမ်းတဲ့စိတ်ဓာတ်ရှိပေလိမ့်မယ်တွေးတာအတွင်းရောက်သွားတယ်အပေါ်ယံဒီမဟုတ်ဘူးအတွင်းလေးကိုနှိုက်ပြီးတော့ကြည့်တာဒီကလေးဘုန်းကြီးတို့ပြိဿအဲ့လိုအတွင်းကိုနှိုက်ပြီးတော့ရှိရရအောင်ပေါ်ယံကြည့်ပြီးတော့ဖြူတဲ့မဲတဲ့အာကောင်းတယ်မကောင်းဘူးပေါ်ယံလောက်နဲ့ဘုန်းကြီးတို့ဆုံးဖြတ်လို့မရဘူးစာဖိတ်စီရပေါ်ယံကြည့်ရတဲ့ပုဂ္ဂိုလ်တွေဟာအနှစ်သာရကိုမထိကြဘူးသစ္စာဆိုတဲ့အမှန်တရား truth ဆိုတာဟာအတွင်းမှာရှိတာပေါ်ရမှာမရှိအဲ့တော့ခုဘုရင်ကြီးကရှင်သာမဏေငယ်ကိုကြည့်ပြီးတော့သာတိန်တရိယောတတ္တမာနသောအဝိခိတစိတ်တော်သာတိန်တရိယောငြိမ်းချမ်းတဲ့အိန္ဒြေရှိတယ်တတ္တမာနသောငြိမ်းချမ်းတဲ့စိတ်ဓာတ်ရှိတယ်ယတိန်တရိယောစောင့်ရှောက်အပ်တဲ့အိန္ဒြေရှိတယ်အဝိခိတောဘယုဘယေပြန့်ကျဲတဲ့စိတ်ထားမျိုးသူမှမရှိဘူးဟိုလူအုပ်ကြီးနဲ့တခြားစီတလောကလုံးကတုံတုံလှုပ်လှုပ်ချောက်ချောက်ချာချာရုပ်ရုပ်သဲသဲတည်ငြိမ်အေးချမ်းစွာနေလိသွားလိရှောက်လိရှိတဲ့ပုဂ္ဂိုလ်ဟာတတ္တဝါလောကအများကြီးထဲမှာတယောက်တလေပဲရတော်ကြီးတဲ့ဝင်သွားအသုံးဝင်တဲ့သိတွေတော့အများကြီးပေါ့အနှစ်တဲတဲ့စန္ဒကူးပင်ရှာရတော်တိုင်းမရှိတောင်းနေတော့အများကြီးပဲဘ
Paramya dreaded Dangaro, the name is she. Era Ubiore, Loga Nidiga. Gazi na Maudigan Sendai ma Amadi Mashibu. One day na Sandanan Dorai ma Baramya Sandagu Mashibu. Babade na Manigan down Baramya Matrabu Loga Nidi. Lurido Miaji, Tijine Boga, Guma being it out betuya. Mira being don't that checka, Podavi. Egantina de Gasense, Imada, Daharada, Idungaye, Abandare Gudwema. Abandare Gudwema. Taro wada anishi li daga anishi li yang daga hari lungeli kudema taro re ando taro adwe bai ma anishi me aboyan adwe bien ko jit bi ro adwe ko khammana era be boi ro pareda Boyan Adwin or Chibiro, a twingo, Kampman. Ho Chow Lara Jaro, Chiledo, Lulu Lele Yo Yesura, Eri Boguriha, Babile, a Drema Nipara, Mashia. A Golo Eri Boguriha, a Ka Abshene Yibe. Ayanzano, Hori Loga, Gidi, Dabobi, Alonso Le, Babie Netherle. Adwe by Mane Dara Mashibene, Wakeda Zaydo Bandamika Dadito, Dolo, Chowchare, Zayda de Shibiro, Dothaman, Lu Wayne the Lobe, Mulegan Yaula, the Dothaman Lobe, Nidara Mashia. Ayambana Daro di Lugeli Jaro, Adi the Yamanamanato, Awigida Zaydo, and Dotaro. The Lord Dingy Yinjed, Amuya agent, Amuya Jibiro, Babila, Dwema, Nedara, Shibe like me. Era Boyo, give me our Bioman Soloshi, no? Amalo Bioy, Popiajet, Gown, no. Sway song along Gown. Organization Takuha. Era Yiji check. Expression body. Popiara Kauna Lucy, Obama Barele, impression. A Kolonga Su Young Bido details Willa. Impression, interesting. A Kolon sequence Bido, Ludia Zego, Su Young Bido detail Willa. Expression body, Popiache, Magamu Solution, or Boyo, Malabu, Baribion in Mia. Guru Shindamani Egli the Baga Saburi Baye Ekrit Mini Saint Alongo Babile Su Young like me, swear something Z like impression, no, take county. Mayang expression Popiache count. Omega Chow Donga Bayin Nalondago, Turu Matin Jona. The Yao Tenga Bayin Nalondago, then Jong Ya. Era Babe, Alam Dinalome Judwa, they are David Pidavi. Expression down here, impression ya. Goga Popiache, Magamu Solution, Baribe Jujanini, Bamalulu Yamo. Guru Shinamani Elite Maye, expression, Popiabulia. Yay, need it. Nalonga Rega, a Yin Daga. The outer appearance, a cold to influence yet. Any influence of the Ozaga, being a long dog to a shade. Satan, but the D. Being saying alone by Billy, Chiduavi. Boga young now need a sin alone, but the D. Chiduavi. And nearly a con time God. The Dadaya when Dwara. The diet that diga eri die. Nui Kangama, Chone Myonega.
Noari Jury Muid had Jigu to all of Cut. Saja Mini Yerena Kabarega, Bremia Yerena Boli, Mani Yerena. Eddie, you would tell it. A boyanga, Mew Moni and Yiri, Alum Pedome, Yerega and Neri Alum, Taibame, Pulang Neri Jibabile, Equame, Bati Domu Pia, Saja Meye, Bremia. The Dayaha, Saja Mini, Bremiane, Dure. Say a boy and learn newer than I with the Radia Babila, pay payment. Dispel the hindrances. Birama Babila, say them, Tani, Kilida, and Neri go Babila, settle down. Ala Alma, time Wazi. Biro Babila, Puni in the Longago, Echanzire. Banda danse down, but the Medi Bulong, and say go in Chanzire. Ni were ne we can be ni were not the adego pesha nine. Kili de tani di da bidi kili darego babile time was zere. The da see the day, but the tomba. Dadalini atagada, the daya lekanadi sadoka my shit. The daya swine. And a mini the lump. Toga Yoni Mini, say him, the damn shit of Ho Pony, a big candid, no, Jane Chowdown, Matana. The Loga Loshi, the Ludi Golonga, Matana. Kuku lead the Vaga Babit, Bayin Nalonga Rego, Bate Billet. Say Jamie, Premiate Billet. Puli they say, Igavi, now they say, Chitwabi. So Shani they say, Yen God. Era go dagada biore. Say dan padidi, say chi twara. Era loja ma be de dadana byu solo chi. Miri bogo be bie lu shwe bie shin bie bie yahan bie bie bamane bie bie dila shin bie bie daga daga ma bie bie apwe si manamya expression kaung. Elo expression kaung pho pya nain lu shi, no? Ho be ga impression ya. Interesting ya expression of Bobian and Lucy, no interest let me people, impress let me people, Bamia. It other me sing along my village. Gee, Ethan. Tari Magabu, the payment than Tati. Any going legal, shit down, shit, Dwadi, the Lopilla. And a missionary, Dadanabu Logama. Erilu, Alan Soyaja, my Pibare, Dini, David Boyd about the child. Era meaning a man named Hey, Okoying a dope, a Majidi Dobene, Tonga Bene, a Yidiji, Ben Yude, Don Bioshinano Yaudo, none of the Gava Yaudo. Oye. When you were better calling, Hango Maharaja, Ni Jodo Nama Damaniro, Mini Naname, Ni Joda Kore. Ega Hari Nanarama, Balini Grini, Taloni, Yonzoni, Gozori, Galatini, Boli, Kendari, Yajibe, Gune, Dome, Neaj, Goago, Juitai. So not going a Gide, Dinano Rema, Ayuti Biam, Shikuyam. Yahano Miashidala Mushu Lamani Miago de Chashidila Mushu Tansalushi, Ayude Biame, Shinlemashi, Yahanlemashi, Dinando Divi Wogo, Ayude Bibu Ludila, Saburi Bama Tanene Osure Ekri Malo Dayahanda Tamani Edo a mere sony young at that time of men so below. Bayani, I be Mugo, Seaman, Kangwere, the Hadana, Palembogo, going at the time. Adule Doreni at Havebo. Era Vales Lusoro, self confidence, Coco, young Chire Pogo, the Lovelo.
ဟောဂျိမ်းဘုန်းကြီး6သောပထမဆုံးအချိန်ရွှေနန်းတော်ပင့်ပြီးတော့ဆွမ်းကတ်တဲ့နေတော့ကကိုတော်တို့ခင်းထားတဲ့နေရာတွေအများကြီးပဲကိုယ့်အကိုရွေးတာကြည့်ပြီးတော့ထိုင်ကြတော့လို့ပြောလိုက်တော့ဂျိမ်းဘုန်းကြီး6သောကအဲ့ဒါချင်းချင်းတူတူတိုင်ပင်ကြတယ်ဒီဘလုံးတရားမှလည်းအဝတ်လည်းမရှိဘူးရုပ်သဲသဲဘူးဖားရရေလည်းတစ်သက်လုံးမချိုးဘူးဆိုတော့ရွှေပလင်မော်ထိုင်လို့တော့မဖြစ်ဘူးတို့တန်လင်းနဲ့ခုတ်သားလိုက်မယ်သလွန်ဘောလည်းမထိုင်ရဲကလထိုင်လည်းမထိုင်ရဲကောစောဘောလည်းမထိုင်ရဲသူတို့ခင်ဗျာကိုင်းကွာတို့ကျမ်းပြင်မှာထိုင်မြေကြီးမှာထိုင်ပြီးတော့စားကြစို့ဆိုပြီးတော့မြေကြီးတချို့ကျမ်းပြင်တချို့ထိုင်ပြီးတော့စားသွားကြအဲ့ဒါဘုရင်ကြီးကဆုံးဖြတ်တယ်အတွင်းမှာနှစ်သာရမရှိဘူးတဲ့ကိုမယုံတဲ့ပုဂ္ဂိုလ်တွေအဲ့ဒီလိုဘုရင်ကြီးအဲ့ဒီမှာဆုံးဖြတ်ချက်ချကိုရင်ယဟန္တာကြတော့ကိုယ့်ကိုရွေးတယ်လဲဆိုအတိယသနာဘယ်လိုတက်ထပ်လိုက်အဲ့ဒီမှာသဘောရိပါမှာငါကြောက်ရမယ့်ပုဂ္ဂိုလ်တယောက်မှမရှိဘူးလို့သူကသူခံယူထားတဲ့ရှင်ဘုရင်ဒူးတွေတုံးပြီးတော့ဒူးထောက်လက်ထောက်ပြီးတော့နှစ်ဖူးကြအောင်ဥချမိရတာဖြစ်သွားတလုံးမှကိုမဟောရသေးဘူးဘာကောင်းတာလဲဆိုတော့ expression ပါနော်ထုတ်ပေါ်ပြသချက်ကလေးတွေအလွန်ကောင်းတဲ့အတွက်ဘယ်နှလုံးသားကြည်သွားတယ်ကောင်းမွန်စွာထုတ်ပြနေတဲ့ပုဂ္ဂိုလ်ဘာဖြစ်လဲချစ်သွားအရှင်ဘုရားတို့ဗုဒ္ဓသာသနာမှာသင်ထားတာရှိသလားကိုတော့ဘာတွေသင်ထားသလဲပရိယတ္တိမေးပါလေငါပိဋက3ပုံအကုန်သင်ပြီးပြီဒါဆိုအရှင်ဘုရားတို့ကျင့်ကောကျင့်ထားသလားကျင့်ထားတယ်သိက္ခာ3မှာအကုန်ကျင့်ပြီးပြီယဟနာပရိယတ္တိပฏิပတ်တိဒါဆိုကိုယ်တော်သိတာရှိသလားပฏิဝေဒသိတယ်သစ္စာလေးပါငါအကုန်သိဒါဆိုကိုယ်တော်သိတာလေးကနည်းနည်းလေးဟောစမ်းပါစီ62ခွေတို့3ခွေတို့မလို့ပါဘူးနော်တဏှာကြီး2နာရီမလို့ပါဘူး expression ကောင်းတဲ့အခါကျတော့ဟိုက impress ဖြစ်လာပြီဆိုလို့ရှိရင်တလုံးမဲ့အဘမတောအမတံပတံမင်းကြီး mindfulness is a way to deathless တတိဟာမသေးလန်းကိုသွားဗမတောမေစုနောပတံ heedlessness is a way to death တတိလို့တဲ့ပုဂ္ဂိုလ်ဟာသေဖို့ပွားနေတာသေလန်းလျှောက်အပမဒါနမိယံတိတတိကောင်းတဲ့ပုဂ္ဂိုလ်တွေမသေးကြဘူးတတိကောင်းရင်ဘာမသေးဘူးလဲသီလမသေးဘူးတတိကောင်းရင်တမာရိမသေးဘူးတတိကောင်းရင်ပညာမသေးဘူးဒီသုံးခုမသေးလို့ရှိအသက်သေးခြင်းသေးဒီလူဟာမသေးဘူးပဲအပမဒါနမိယံတိတတိကောင်းတဲ့ပုဂ္ဂိုလ်တွေမသေးကြဘူးယေပမတ္တယထအမတ္တတတိလက်လို့ပုဂ္ဂိုလ်တွေကတော့အသက်ရှင်ပေမဲ့လူသေးနဲ့လူတယ်ဟာကောင်းလိုက်ဓမ္မပဒအပမာဒဟိုတန်ယုတ်မဟာဝဲကမှာအပမာဒတန်ယုတ်အဲ့ဒီအပမာဒကိုဟောတာပဲတော်ပြီကိုရောတော်ပြီယထတခါတော်မင်းကြီးဘာလို့ဒီလောက်နဲ့ရမနေ့ပြင်ကဆက်ဟောရအောင်မယ်တဲ့ပင်ပြီးသားဖြစ်သွားပြီတပွဲနဲ့မပြီးရှင်ဘုရားတို့ဒီလိုတရားတွေတပည့်တော်ဘယင်ဖြစ်ကြတဲ့ကခုမှပဲနာရတယ်တခါမှမနာသူရဲ့သောကငြိမ့်သွားရှင်ဘုရားအဲ့ဒီတရားတော်ကိုပူဇော်ဖို့တပည့်တော်ဆွမ်းရှိအုပ်လှူမယ်ဘုရားတခါတော်မင်းကြီးအဲ့ဆွမ်းရှိအုပ်ဒုမစားဘာလုံးလဲဥပိ္ပဇေလှူလိုက်မယ်ဟာဥပိ္ပဇေဆိုတာဘယ်နဲ့ဟာသာသနာတော်နဲ့အလွန်ဝေးတော့ဟိုပါဠိတော်တစ်ခုရှိတယ်အသုတဝါပုထုဇနောဆိုတာဒါမျိုးပဲမြတ်ဗုဒ္ဓသာသနာတော်ရဲ့အဆုံးအမကိုကြားကိုမကြားဘူးတဲ့ကိလေသာထူတဲ့ပုဂ္ဂိုလ်ကိုအသုတဝါပုထုဇနောမကြားဘူးဥပိ္ပဇေဆရာဆိုတာမသိအနာကပ်ပြီးတော့မကောင်းတာကိုတားမြစ်တဲ့ဆရာအနာကပ်ပြီးတော့အကျင့်ကောင်းကျင့်တတ်အောင်သင်ပြတဲ့ဆရာကိုဥပိ္ပဇေခေါ်
ဟာဒလူဆရာနဲ့နေလို့ရှင်များတို့ဒီလောက်တော်တာလှူလိုက်ဆွမ်းရှိအောင်နောက်တာကိုတော့ကိုရှေ့ဥထလှူမယ်ဒါကတော့မင်းကြီးအဲ့ဒီရှေ့ဥလဲဒုမစားသေးဘူးကွယ်ဘယ်လှူအောင်မလဲဒါကတော့မင်းကြီးဓမ္မစရိယဆရာအားလှူပါ၏ဟာဓမ္မစရိယဆရာဘယ်လိုဆရာလဲဓမ္မစရိယဆိုတာမြတ်ဗုဒ္ဓ45နှစ်ဟောသွားတယ်အကုန်လုံးဟာသုတ်ရောဝိနည်းရောဘိဓမ္မာဒါတွေအကုန်လုံးကိုဓမ္မခေါ်တယ်သီလသမာဓိပညာအကုန်လုံးကိုဓမ္မခေါ်တယ်မဉ္ဇဉ်ပူညာနိဗ္ဗာန်ဒါတွေအကုန်လုံးမှာခေါ်လဲဓမ္မခေါ်ဓမ္မတစ်လုံးထဲမှာအကုန်ဝင်တယ်အဲ့ဒီဓမ္မကိုသင်ကြားပို့ချပေးတဲ့ဆရာဟာဓမ္မစရိယဆရာဘောတို့အဲ့လိုဆရာတွေထံမှာသင်ခဲ့တာခေတ်လို့ပြောရင်စာကြဘုန်းကြီးတွေလှူပါ၏ဟာသာသနာမှာဒီလိုဆရာတွေရှိတက္ကရာမင်းကြီးဇဘူရီပါမှာယဟန္တာတွေရောသောတာပန်ရောသကရာကံရောအနာကံရောပိဋကသုံးပုံဆောင်ရောဂတိပေါင်းများစွာရှိတယ်မင်းကြီးကမတွေ့ဘူးလားဟာတပည့်တော်မတွေ့ရလိမ့်မယ်လှူလိုက်ပြဓမ္မစရိယရှိအောင်နောက်အရင်များရှိအောင်လှူအောင်မယ်ဆောင်းတွေတက်လာexpression and impression နောက်ရှိအောင်လဲတကယ်တော့မင်းကြီးတို့မစားသေးဘူးဘယ်လှူအောင်မလဲပံဃာလှူပါ၏ဟာပံဃာဘာဖြစ်လို့ပံဃာလှူပါတကယ်တော့မင်းကြီးခုမြတ်စွာဘုရားနိဗ္ဗာန်ဝင်ပြီးတဲ့တော့နှစ်200ကျော်ပြီနှစ်230လောက်ရောက်နေပြီသာသနာတော်မြတ်ဗုဒ္ဓရဲ့ဒီဓမ္မဆိုတဲ့သာသနာတော်ကိုနှစ်ပေါင်း200မြတ်ကာလပတ်လုံး generation to generation ပေါ့ဆရာစင်ဆက်တပည့်စင်ဆက်နှုတ်ဆက်ကမ်းပြီးတော့ဒိဋ္ဌိသေးဆောင်လာလို့ဒီသာသနာတီးတာသံဃာဟာသာသနာတီးတဲ့ရေးမှာကျေးဇူးသိကြီးတယ်ဒါကြောင့်သံဃာလှူတာဟာကူမှနားလေတယ်ဗျာလှူလိုက်အဲ့ဒီသံဃာတွေဘယ်မှာလဲသူစိတ်ဝင်စားလား expression and impression သံဃာဆွမ်းရှိအောင်ဥပေဇေဆွမ်းရှိအောင်ဓမ္မစရိယစာကြဘုန်းကြီးဆွမ်းရှိအောင်သံဃာဆွမ်းရှိအောင်ရှင်ဘုရားနောက်တစ်ရှိအောင်လူအောင်မယ်ဆွမ်းအောင်ဒီတိုးလာတယ်တဲ့တပွဲတည်းပဲအပမတောအမတံပဒံပမတောမေစုနောပဒံအပမတနာမိယံဒီယေပမတာယထအမတာဗမာနိုင်ငံထေရဝါဒနာတပြည်လုံးမှာနော်အခမ်းအနားအမြင့်တွယ်သွားအောင်မဟာယာနသာသနာကိုတန်ရှင်းသွားအောင်သုတ်သင်တဲ့ဗဂံရဲ့ပြည့်ရှင်အနောထာမင်းကိုတတုံကကြွလာတဲ့ဓမ္မဓာတ်တိလို့ဘွဲတော်ရှိတဲ့ရှင်အရဟံကစတင်ဟောတော်မူတာလေဒီအပမဒတရားယခုဇဗုရိပါရဲ့ဧကရိသောကလိုရောက်နေတဲ့အသောကမင်းကိုခဏနှစ်သားကိုရင်လေးသောကငြိမ်းအောင်ဟောတာဒီအပမဒတရားအဲ့တော့ကိုရင်ကိုထပ်ပြီးတော့ဆွမ်းရှိအုပ်လူပြန်ရောဆိုတော့စာအုပ်ပေါင်း32အုပ်ဖြစ်သွားတယ်ဥပေဇေရှိအုပ်ဓမ္မစရိယာရှိအုပ်သံဃာရှိအုပ်ကိုရင်လေးတရားဟောဘုန်းကြီးကိုရင်လေးကိုရှိအုပ်32အုပ်တပွဲတဲ့နဲ့အစဉ်ပြေးတာဘုန်းကြီးတို့ဟောဒီဓမ္မရဂိတမှာဘယ်နှအုပ်လောက်ရမလဲမသိဘူးနော်အဲ့တော့ကိုရင်တို့ကတော့သာတိန္ဒရိယောသန္တမာနသောအန္တောသာရောအတွင်းကနိသာရတွေပြည့်ပြီးတော့ပြင်မှာပါပဲလေအေးချမ်းတဲ့အရေးတွေအကုန်လုံးပြီးတော့ပင်ရပူပါနဲ့စိတ်နှလုံးအေးချမ်းတဲ့အဲ့ဒီမှာအကျွတ်ကျေစုထွက်လာတာဘင်ကြီးစာကြဘုန်းကြီးလည်းကြီးညိုတတ်သွားတယ်ဒီလိုရှင်သာမဏေငယ်လေးတွေကိုဝင်းမြူစောင့်ရှောက်တဲ့ဆရာတော်ကြီးတွေကိုလည်းကြီးညိုတတ်သွားတယ်သာသနာတော်ကြီးကိုမပြောင်းမပြောင်းအထိမ့်သိမ့်နဲ့သံဃာဓုကြီးတရားလုံးကိုလည်းကြီးညိုတတ်သွားတယ်အဲ့ဒီလိုအားလုံး express လုပ်နိုင်ရနောက်တစ်မျိုးပြောရင်တော့ဒီကနေ့အမေရိကမှာခေတ်စားတဲ့စလုံးကလည်း issue တဲ့သူက
ထုတ်ပြတာအဲ့ဒါကောင်းအောင်လုပ်နိုင်ဖို့လိုပါတယ်အဲ့တော့32အုပ်ဆိုပြီးမဲ့ကိုရင်ဘယ်လိုလို့32အုပ်စားမလဲ32ပါးလည်းမရှိဘူးအဲ့တော့တပါးစာတပိတ်တဲ့အပြည့်ထက်ကကိုရင်ကသွန်ပုံပေးပြီးတော့မင်းကြီးကိုအပမဒေနမဟာရာဇသံပါတိဟိ conclusion လောက်သွားတယ်မဟာရာဇသမုဒိနအိုမင်းမြတ်သဗ္ဗကိစ္စနိအလုံးစုံကိုပြုရမယ်ကိစ္စတွေကိုအပမဒေနအပမတတရားလက်ကင်ထပြီးတော့သံပါတိဟိပြည့်စုံအောင်အထုတ်တော့ကိုလုပ်ရမယ်အလုပ်ကိစ္စတတိနဲ့သာဆိုရင်တော့ပြည့်စုံလိမ့်မယ်တတိထားပြည့်စုံအောင်လုပ်တော့ပမာရိဏသံပါရိတာကောင်းလာပြီဗျာမနေ့ပြင်က32ပါးပြည့်ရွှေနန်းတော်ကြွားခဲ့ပါဦးပြီးပြီပွဲပြီးသွားပြီအဲ့ဒါမနေ့ပြင်က32ပါးကြွားပါတပည့်ခါကျတော့64ပါးကြွားပါအာဘိနွေကကျတော့128ပါးနှစ်ဆတိုးပြီးတော့ခொနနဲ့သာဏိကျောရသမဏေကနေရွှေနန်းတော်ဥပိ္ပဇေဆရာကြီးဝရုဏမထေရကိုလျှောက်ထားတော်ဦးတင်ပြီးတော့တန်ဃာတွေရွေးသူကောင်းဆောင်ပြီးတော့ပင့်လာတာနောက်များမကြာခင်ဘယင်းနန်းတော်မှာယဟန္တာ6000တဲ့ကြွတော်မူကြဟောမြို့မြောက်ဘက်ကဝင်လာတာကဂျိမ်းဘုံကြီး6000မြို့တောင်ဘက်ကကြွဝင်လာတာကယဟန္တာ6000အာ competition ပေါ့လေဘယ်လောက်များကြီးကောင်းလိုက်မလဲလို့ဟိုဘက်ကြည့်လိုက်ဒီဘက်ကြည့်လိုက်ဟိုဘက်ကတော့ဘိုးဘာကိုကာဒီဘက်ကတော့တည်ငြိမ်ရင်ကျက်အေးချမ်းပြီးတော့ဒီလိုလာကြအဲ့ဒီမှာဘယင်တခါတည်းအမိန့်ထုတ်ဒီကနေ့ယဟန်6000ယဟန္တာ6000ငန်းန်းတော်ကြွတယ်ဟောဂျင်းဘုန်းကြီး6000နန်းတော်မလာစီတဲ့တခါပဲတောကအလွန်ရောက်တဲ့မင်းကြီးလည်းပဲတောကပျောက်ခဲ့ပြီစေကြီးတိုက်ပြီးတော့တခါတည်းညီကိုရီတောင်တပ်ပြတဲ့ရှင်မင်းဆိုပြီးတော့ကြမ်းတမ်းသောမင်းကြီးလို့ပြောခံရတယ်စာလို့ပြောရင်စန္ဒာသောကဟိုမင်းသား69ယောက်ရဲ့ဇနီးမင်းသမီးဘုဇောမတွေကဘယင်ကြီးကိုမင်းငေါ့ပြီးပြောတာကြမ်းတမ်းတယ်ဘယင်ကြီးစန္ဒာသောကဒီလိုပြောတယ်စန္ဒာသောကောကြမ်းတမ်းတဲ့စန္ဒာသောကသည်ဓမ္မသောကောဟောသိင်ခုတော့ဘာဖြစ်လဲဓမ္မသောကဖြစ်လာခဲ့ပြီစန္ဒာသောကရဲ့ဘဝကိုဓမ္မသောကဖြစ်အောင်ပြောင်းလိုက်တယ်အဲ့ဒါဓမ္မ is very powerful to create human mentality နော်လူရဲ့စိတ်ဓာတ်ကိုသူက create လုပ်နိုင်ကြမ်းတမ်းတဲ့အဖြစ်ကနေနူးညံ့တဲ့အဖြစ်ပူလောင်တဲ့အဖြစ်ကနေအေးချမ်းတဲ့အဖြစ်အဲ့ဒီလိုရိုင်းဆိုင်တဲ့အဖြစ်ကနေရင်ကြီးတဲ့အဖြစ်ဟောသီရိလင်္ကာမှာဒေဝနာပိယတိတ်တာလည်းအချိန်ရှိသေးဘာလုပ်နေတာသမင်လိုက်ပြီးတောထဲမှာသတ်နေတာဒိဋ္ဌာန်သတ်ပြီးတော့နေတာသမင်ပြစ်နေတာမုတ်ဆိုးတပိုင်းဖြစ်နေတယ်ရှင်မင်းဟာအဲ့ဒါလည်းပဲအသောကရဲ့သားတော်မဟိန္ဒကြည်ပြီးတော့ကောင်းကင်ကနေဆင်းလာဘယင်ကြီးမြင်အောင်ပြဟာတော်ထဲမှာဒီလောက်တည်ငြိမ်ရင့်ကျက်တဲ့အိန္ဒြေနဲ့ကြွလှမ်းတဲ့ပုဂ္ဂိုလ်မျိုးတခါမှမမြင်ဘူးဆိုပြီးတော့ချင်းကပ်တာပဲမုတ်ဆိုးတပိုင်းဖြစ်နေတဲ့သီဝကဒေဝနာပိယဒေတာဆိုတဲ့အရှင်ဘုရင်လည်းပဲမဟိန္ဒယာနာမဏေကိုတွေ့တဲ့အခါမှာသူလည်းဘဝပြောင်းလာအဲ့ဒါဟာဘာလဲဆိုလို့ရှိရင် expression ကောင်းအဲ့ဒါတိတိ6000တကားပိတ်ပြီးတော့ယဟန္တာ6000ကိုနေတိုင်းဆွန့်ကရှင်ဘုရားတို့ဘယ်မှာနေကြ။အိုးတော်တယ်တို့သတင်းတော့မြို့မှာရှင်ဘုရားတို့တပည့်တော်ကျောင်းဆောက်ရင်နေမလား။တကားတော်မင်းကြီးနေမယ်ဆိုတော့မှပါတလိပုတ်ရွှေမြို့တော်မှာအသောကာရမကျောင်းတိုင်းတဲ့တည်ပြစ်တာအဲ့ဒီသာသနာတော်ဘယင်ကြီးဒီ intro လုပ်ပေးတာเนาะမိတ်ဆက်ပေးတာကတော့ခொနနှစ်သားကိုရင်ရဲ့ငြိမ်းချမ်းတဲ့အသွင်ပြင်ပဲအသောကရမကျောင်းတိုင်းတဲ့အလုံးသိပြီးသားဒီနောက်ဆုံးတော့ဘာဖြစ်တတိယသင်္ဃာယနာတင်ကျောင်းတစ်ကျောင်းနဲ့ဆောက်တာအမရဘလောက်ဆောက်73-400ဆောက်
Seri de Zure de Amiabu, Sanchi, no, Tanti Zerido, Sepi in Dima. Adamia, the Parmaton Zerilu, Yusa. Da the Kuren Amia, Saburi Ba, Miji, Twitching, Niger, Dimijigo, how to decorate Bello Danda Sayan, Gomle, Zeri in it, Danda Sayan La, daylight has Zeri Bong, Shetone Lira. Yabiashi Tadana, Digabama, JJG Piano, Chara Mujazama, Yaro, Sobiro, Nangaba, Donsela, Azuzu, the Gonzon, Nabadoma. Carry the Maduda of Weboli, the messenger, Tomo Dama ambassador. Can be no like that. Dama Empire, you who no Uroba, Yopet, the Yubi, Himonda, Shiba, Bengla, Benel, she don't answer the Queen Congo, Dama Empire, shit one. Era Vegasa, Queen Lea Sara. Ayang logo iloga jidi, ayang seno tabo ihori luloga jide kuloha. Awe wikita seito piyupiya pyuche, piangle nire seita deji nire. Banda miga dadito, dodame donlo chaucha nire, dodame lo pye nire. Depema. Erago, dodame lo pye nire, donlo chaucha nire. Di luloga jigo babisia male, di nyi echa on lopia. Era bane lomle soye, nalongare ma, diga, benjadare dhamma, nega, gentare dhamma, thonga, vitare dhamma lo. Eri dhamma asen thonsen shima, kua balonele issue poli, thomo express, kaung lonai. Hello, express Congo, you know, Luigi, who were Mabanilla, impressed, interest, la, Colonjala. Era Digini, the Mother Gita, a fue, Tadana view wet, the Gajidi, allo, the Tadana Sevensa, Tadana Yi, Lunga Samaja, Turagon, Terrigo, Poido, Kaji Naga, Disagan, Nalo, Chipare. Say alone alone Puba needed. Mini the Guada Loga yit a cool low yet, the long say wango. Diamonding a leader baga. Dama, a ten, those no, the yen, Timian. I did the man long movie, Asia Balola Express. Topia, nine the low. Tigani, Tadana Butte, a boy at Didi. Tadanayi Samaja to the counter will never Mimido, Tadana Butte, Longanga. Nibido, and be that Lumia, Sin Logo. Interest pillar, Empress pillar, Gobega, Express body. Kangani Tadanayi Longango. Popia Nayame, Popia Ninjavazi, Popia Naya Soipa. Era Taidomiro, Bonita of your way go, Horima, Digon Chobabi. Siran de du loga damai tamatang Buddha Tadana. Tadamai Tagarawa Nisan Hondu the baby Panino. Tamatang Buddha Tadana, Shinobaya Hojaru Mude, Tadama, Dombia, di Tadana Rodi. Loga damai Lupina ya Logada Daku Loma. Sirananga down yam magashi jalazo kakala balo. Data do ton down yawa nipamado. Disappear laya lily when ye did ton baze the tea. That baby alone only pick on the bunny no miala thanda, Nalubia mother dawa bound of thee. Tata made no shin of a young hoja ramude, Tadama, Dumbia, Tadana do night. Va Garawa, Byamyanga, Agarawadi, Tadana Guejão. Tadama Briduga, those Shimagadaba Hori. Tadana Mayudi, Tadana Quedat. Era yon Tadame, Doshinobia, Hojaru, Mude, Tadama, Dombia, Tadana, or night.
Tagarawa Atedamya Sika Madui Yode Limya Chen Shija Gaundi Hondu Bhavandu Gauza Madui Pido Muja Base Gaundati Idame Bonya Bori Nyananda Pisaya Hodu Shambhya Yadvi Doi Ikau Mudi Bodi Nyai Atau Abba Kiba Sedari Ikau Mu Kudo Pogo Chayau Lado Paraidago Asa Buye Bondon Zedi Pipi Myaswa Nadawa Nandaro A Ani Amia Winga Bago E Doto Myaswa Nadawa Dodi Ikam Lapogo Shadi Jaywe Amyaya Ywe Wanda Jadi Chanda Jadi Kibazi Do Amyaya